ပါကျွန်တော်အောင်ကလပ်ပါကျွန်တော်ရဲ့တရှိပြိတ္တတွေနဲ့18နှစ်လုံးခွဲပါခဲ့ရပါတယ်အဲ့ဒီ18နှစ်မှာကျွန်တော်ကတခြားအမှုပညာရတဲ့နယ်ပဲဘဝကိုရှောက်လန်းခဲ့ရပါတယ်ဒါပေမဲ့ဒီစေတမတီးထုတ်လို့ရနေပြီးတော့ထုတ်လို့တဲ့ဒီ series တွေမှာကျွန်တော်ရဲ့နှစ်ပေါင်းများစွာကရေးဆက်ခဲ့တဲ့ကိုပိုင်တန်စင်ခေါင်းလောင်းလေးတွေမိနေပြီဆိုတဲ့ခြင်းနဲ့ပြန်လဲဆိုပြီးတော့ဒီဆိုပြီးရတဲ့အတွက်ဆောင်ရွက်ဝင်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါခင်ဗျာ